ညီမနိုင်ငံမှာမိုဘိုင်းဖုန်းစင်ကတ်တွေကိုလူတိုင်းသုံးစွဲလာနိုင်တဲ့နောက်ပိုင်းပြည်ရင်းမိုဘိုင်းဖုန်းစည်းကွက်တွေကိုနိုင်ငံတကာကမိုဘိုင်းဖုန်းတွေမျိုးစားအစုံလင်ဝင်ရောက်လာတာကြောင့်သုံးစွဲသူတွေအနေနဲ့စိတ်ကြက်ရွေးချယ်နိုင်တဲ့အခွင့်အလမ်းတွေပိုများလာပါတယ် Vivo brand အနေနဲ့ညီမနိုင်ငံရဲ့မိုဘိုင်းဖုန်းစည်းကွက်တွေကိုဘလို့ရည်တည်ချက်တွေနဲ့ဝင်ရောက်လာခဲ့တာလဲကျွန်တော်တို့ Vivo အနေနဲ့မြန်မာနိုင်ငံကိုစပြီးဝင်တဲ့အချိန်မှာကျွန်တော်တို့အဓိကရည်တည်ချက်ကတော့ကျွန်တော်တို့ရဲ့ customer တွေကသူတို့သုံးလိုက်ရတဲ့ပတ်စံနဲ့ပို့ပြီးတော့များတဲ့ဝန်ဆောင်မှုတွေ၊ကျေနပ်မှုတွေ၊ PT တွေပေါ့နော်အဲ့လိုမျိုးဟိုထုတ်ကုန်ပစ္စည်းကောင်းတွေကိုသူတို့သုံးဆွဲနိုင်အောင်လို့အဓိကရည်ရထားပြီးတော့ကျွန်တော်တို့တွေအဲ့ဒီရည်ချက်နဲ့ပဲလှုပ်ဆောင်လာခဲ့တာပါအဓိကကျွန်တော်တို့ဖြစ်စေချင်တာကတော့ကျွန်တော်တို့ရဲ့ customer တွေအကုန်လုံးက Vivo brand ကိုပြောလိုက်တာနဲ့ကျွန်တော်တို့ကမြန်မာနိုင်ငံနဲ့ Vivo brand ဟာတသားတည်းရှိတယ်မြန်မာပြည်သူပြည်သားတွေအကုန်လုံးနဲ့ကျွန်တော်တို့ Vivo ကတသားတည်းရှိတယ်ဆိုတော့စိတ်ခံစားချက်ရလာအောင်လို့ကျွန်တော်တို့အစွမ်းကုန်စူးစမ်းပြီးတော့လှုပ်ဆောင်သွားပါခံယူချက်ကတော့ကျွန်တော်တို့ရဲ့ customer တွေကသူတို့ပေးရတာပေးရတဲ့ပတ်စံနဲ့စာရင်သူတို့ပို့ပြီးတော့များပြားတယ်ကျွန်တော်တို့စိတ်ခံစားမှုတွေဒီဟိုအကျိုးရလဒ်တွေဝန်ဆောင်မှုတွေကိုသူတို့ရစေခြင်းနဲ့ရည်ရွယ်ချက်ကိုကျွန်တော်တို့အဲ့ဒီရည်ရွယ်ချက်နဲ့ပဲကျွန်တော်တို့စာပြီးဝင်ရောက်ခဲ့တာပါကျွန်တော်တို့ကိုယ်ပိုင်တိုးရဲစီးပွားကိုမကြည့်ပဲနဲ့ကျွန်တော်တို့ဒီကနေရရှိတဲ့အကျိုးမြတ်တွေတည်းကနေပြီးတော့ကျွန်တော်တို့လူမှုကယ်ဆယ်ရေးရပဲဖြစ်ဖြစ်ဒါမှမဟုတ်ကျွန်တော်တို့နိုင်ငံတော်ဖွံ့ဖြိုးတိုးတက်ရေး program တစ်ခုခုပဲဖြစ်ဖြစ်အဲ့လိုတွေမှလည်းတထောင်တနေရာကနေတက်နိုင်တဲ့လောက်ပါဝင်ဖို့လည်းကျွန်တော်တို့အဲ့လိုတွေလည်းအစီအစဉ်လည်းရှိပါတယ်မြန်မာနိုင်ငံမှာရှိတဲ့မြန်မာနိုင်ငံသားတိုင်းစိတ်ရချမ်းသာမြွေကျွန်တော်တို့ Vivo ဖုန်းကို quality ကောင်းကောင်းနဲ့အသုံးပြုနိုင်ဖို့တော့ကျွန်တော်တို့အထူးစူးစမ်းပြီးတော့ထုတ်လုပ်နေတာပါလူငယ်တွေကိုအဓိက target ထားတာဖြစ်တဲ့အတွက်ကျွန်တော်တို့ဖုန်းတွေကိုကျွန်တော်တို့က daily life မှာတကယ်လိုအပ်တဲ့ကင်မရာတို့သူတို့ကျောင်းသားကျောင်းမြန်သချင်းသားထောင်သားတို့အဲ့လိုရှိတဲ့အတွက်ကျွန်တော်ကကင်မရာတွေကောင်းအောင်လုပ်ပေးတယ်ပြီးသွားရင်အတန်ရည်သွေးအတန်စနစ်တွေအများကြီးကောင်းအောင်ကျွန်တော်တို့ပြုပြင်ပြောင်းလဲပြီးတော့လုပ်တယ်ဒီဇိုင်းလေးတွေလှလှလေးတွေနဲ့ကိုင်စမတ်ကြအောင်လို့ကျွန်တော်တို့စူးစမ်းပြီးတော့ထုတ်ပြီးတော့လူငယ်အများစုကိုရည်ရွယ်ပါတယ်လူငယ်ကိုရည်ရွယ်တယ်ဆိုပေမဲ့လည်းဒီမြန်မာပြည်သူပြည်သားတွေအကုန်လုံးကိုကျွန်တော်တို့စည်းတတ်တတ်တားနဲ့သုံးစေခြင်းလို့အဒီအဓိကရည်ရွယ်ချက်ပါပဲစာပေးဆန္ဒပေါင်း19ခုကျော်ကိုလည်းကျွန်တော်တို့ဖွင့်မိထားပါတယ်ဖုန်းမဝယ်ခင်အချိန်မှာလည်းစိတ်ချမ်းသာအောင်ဖုန်းဝယ်ပြီးသွားတဲ့အချိန်မှာလည်းစိတ်ချမ်းသာအောင်လို့ကျွန်တော်တို့ဒီလို after sale service တွေထောက်ပံ့တာပါဒီမှာမှဘာတစ်ခုထပ်အားသာလဲဆိုရင်ကျွန်တော်တို့ဒီဖုန်းထဲမှာဆိုရင်လေဒီဖုန်းရဲ့ကျွန်တော်တို့ setting ထဲမှာကျွန်တော်တို့after sale service ဆိုပြီးတော့ကျွန်တော်ထည့်ပေးရပါတယ်အဲ့ဒီတည်းမှာဝင်ကြည့်မယ်ဆိုရင်ကျွန်တော်တို့မြန်မာတွေမဟုတ်ပါဘူးတရုတ်ဥပါဝင် overseas country တွေအကုန်လုံးမှာရှိတဲ့ service center ရဲ့လိပ်စာတွေအကုန်လုံးကျွန်တော်ထည့်ပေးရပါတယ်အဲ့လိုဆိုတော့ကျွန်တော်ဖုန်းကိုင်တဲ့လူအနေနဲ့တခုခုဖြစ်တယ်ဆိုတာနဲ့ကို့နီးစပ်ရာဘယ်နားမှာရှိတယ်ဆိုတာကိုရှာပြီးတော့ကို့နီးစပ်ရာဟို service center သွားပြီးတော့ပြုပြင်လို့ရအောင်လို့ကျွန်တော်တို့အဆောင်ကိုထောက်ပံ့ပေးရပါတယ်ဒါကလည်းကျွန်တော်တို့ရဲ့အားသာချက်ဖြစ်မယ်လို့ကျွန်တော်ယုံကြည်ပါတယ်ဒီပညာလောကဆိုတာလေတနေ့တခြားဟိုတို့ပိုမြန်ဆန်ဆန်နဲ့ဟိုတိုးတက်လာတယ်အဲ့တော့ကျွန်တော်တို့ Vivo ကလည်းဒီတိုင်းရက်နေလို့မရပါဘူးအဲ့တော့အမြဲတမ်းကျွန်တော်တို့ရဲ့ဥတီချက်အရာပဲကျွန်တော်တို့ဒီ customer ရဲ့လိုအပ်ချက်တွေလိုလားချက်တွေကိုအမြဲတမ်းလေ့လာဆန်းစစ်ပြီးတော့မှကောင်းသထက်ကောင်းလာအောင်လို့ကျွန်တော်တို့ဆက်လက်ပြီးတော့စူးစမ်းပြီးတော့ထုတ်သွားမှာပါVivo smartphone